ကချင်ပြည်နယ်ကတိုက်ပွဲတွေကြောင့်စစ်ဘေးရှောင်လာတဲ့ဒေသခံတွေရဲ့မြင်နေရတွေပေါ်မှာတရုတ်နဲ့ပြောဆိုင်ပြိုးနေတာကိုလက်မခံဘူးလို့စစ်ဘေးရှောင်လာတဲ့သူတွေကပြောပါတယ်။အောင်သူကသတင်းပေးပို့ထားပါတယ်ခင်ဗျာ။တိုက်ပွဲတွေကြောင့်မြင်နေရကိုစွန့်ပြီးဘေးလွတ်ရာကိုရှောင်ပြေးလာတဲ့ကချင်ပြည်နယ်ကစစ်ဘေးရှောင်တွေရဲ့မြင်နေရတချို့ပေါ်မှာတရုတ်ကပြောခွင့်ရောက်စိုက်ပျိုးထားတာတွ
ကျွန်တော်ကအခုလာခုကြီးရွာတွေပေါ့အဲ့မှာဒီတရုတ်ဒီမပြောဆိုင်ခုဝင်မှာကျွန်တော်အမှဆိုအဲ့ဒါနှုတ်တစ်ဖက်အစိုးရပေါ့နှုတ်တရုတ်ကျွန်တော်ယူဆတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မပြန်လို့မရတဲ့နေရာမှာသူတို့ကဘာကြောင့်မဘုံဒီဘုံဒီလူလာနေလို့ရတယ်ဟုတ်အဲ့တော့သူတို့တောင်အဲ့မအဲ့နေရာမှာအခုကျွန်တော်တို့နေထားခဲ့ရတဲ့နေရာတွေမှာသူတို့တောင်လုတ်ငန်းလာလုတ်နိုင်ပြီဆိုကျွ
ဒီသားကံတွေရဲ့အိမ်ယာတောင်ရဆိုင်ခင်းမြေတွေနဲ့အများနဲ့သက်ဆိုင်တဲ့တည်တော်မြေတွေစကြဲမြေတွေကိုကူကျူးစီးပွားရှာတဲ့သူတချို့နဲ့ကုမ္ပဏီအဖွဲ့အစည်းတွေကတင်းယူထားတာသိရတယ်လို့ထုတ်ပြန်ခဲ့တယ်လို့အဲ့ဒီနေရာတွေကိုအတင်းအဓမ္မတင်းယူတာဖြက်စီးတာတွေမလုပ်ဖို့အတွက်လဲထုတ်ပြန်ကြမှာဖော်ပြခဲ့ပါတယ်ဒီသားကံအများစုကတော့တိုက်ပွဲတွေကြောင့်နေရမပြန်နိုင်တဲ့အချိန်မှာ ကုမ္ပဏီတချို့ကအခုလိုငပြောဆိုင်ပြိုးခွင့်ရနေတဲ့အပေါ်လက်မခံကြောင်းတက်ဆိုင်ရာအဖွဲ့အစည်းတွေကိုကန့်ကွက်လွှာပေးပို့ထားပါတယ်။အဲကျမတို့ယူရတယ်မှလည်းအဲ့ဒါအဲ့ဘက်မှာတတိယဘက်ကတော့ဘာကကုမ္ပဏီကလည်းအဲ့မှာကျမတို့ယူရထဲမှာလေ။အဲ့ဒါထဲမှာဝေမဲလို့ကြားတယ်။ကြားတော့ကြားတယ်ဒါအခုလိုကြီးတွေကလည်းအဲ့ဒါကိုတားမပြပို့အစီအစဉ်ရှိတာပေါ့။ဒီမှာကျမတို့တွေအဲ့ယူရကတွေ
นลูกแม่ลูกกงมันนี่วนวนป้าทีลูกเกี่ยวใจตัวเล่นตัวเย็บสิตาชิดสมัยกูเจ้าลูกแต่ข้าเล่นตัวตัวเนี้ยเปลี่ยนได้ไปจานี่အခုစိုက်ပျိုးနေတဲ့ငပျောတွေကနေမြေစည်းလောပျက်စီးမှုတွေဖြစ်မှာကိုစစ်ဘေးရှောင်တွေကစိုးရိမ်နေပါတယ်1994ခုနှစ်ကအပြစ်ရခဲ့တဲ့မြမတက်မတော်နဲ့ KIA တို့ဟာ2011ခုနှစ်ဇွန်လကစလို့တိုက်ပွဲပြန်ဖြစ်ခဲ့တာကြောင့်ကချင်ပြည်နယ်ကကြေးရွာပေါင်း300ကျော်လောက်ပျက်စီးခဲ့ပြီးစစ်ဘေးရှောင်သက်သေ200ကျော်လောက်ဘေးလွတ်ရာမှာနေထိုင်နေရပါတယ်ကျွန်တော်အောင်သူပါခင်ဗျာ